ကျွန်တော်ပြောတဲ့အမှပြောပြပါကျွန်တော်တို့အတွေ့အကြုံရင့်ကျက်လာပြီးတော့နှစ်ပေါင်းများစွာချင်းအမျိုးသားနေ့ကိုကျင်းပလာတဲ့အခါကျတော့ချင်းအမျိုးသားနေ့ရဲ့အနှစ်သာရကိုကျွန်တော်တို့ရဖို့အရေးကြီးပါချင်းအမျိုးသားနေ့ရဲ့အနှစ်သာရဆိုတာခုနကျွန်တော်ဆွေးနွေးခဲ့ဆိုခရစ်တော်ကြွလာခြင်းကလူသားတွေအတွက်ဖြစ်ပြီးတော့ခရစ်မတ်ကိုလူတိုင်းကကျင်းပတဲ့အခါဘာသာသူစကားသူလူတို့တို့ရင်ကျင့်ပနိုင်တယ်လို့မကျင့်ပနိုင်တဲ့အခြေအနေတွေလည်းရှိတယ်။အဲ့တော့ကျွန်တော်နားလည်နိုင်တယ်ဆိုရင်ခရစ်မတ်ရဲ့အနှစ်သာရကိုလိုင်လိုပဲကျင့်ပပါလုံပြီးလုံဆုံးပေါ့လို့ကျင့်ပကျင့်ပစုပေါင်းကျင့်ပကျင့်ပအနှစ်သာရကိုပြဖို့ပါရည်ကြည်တယ်လို့ပြောချင်ပါဘူး။ဒါကြောင့်ကျွန်တော်တို့ချင်းမျိုးသားနေ့ရဲ့အနှစ်သာရပါလေကျွန်တော်တို့ပြန်တွေ့ရအောင်အဲ့ဒီတရားကိုကြည့်ရှင်းလူမျိုးများရဲ့ဒီဆောက်မှုတမိုင်းကြောင့်ကျွန်တော်တို့အနေငယ်ပြန်ပြီးတော့မြင်ဖို့လိုတယ်ကျွန်တော်အမြဲတမ်းဥပမာပေးမှုတာကမပြောခိုင်တဲ့ဥပမာပေးမှုပါမပြောပင်ကနေပြီးတော့မပြောခိုင်ထွက်လာတယ်ဒီငါပြောခိုင်ရနေငါပြောအဖီးတွေပြောရရှိတယ်အဖီးက၄၅ခုရှိတဲ့ခါကျတော့တဖီးမှာငါပြောသည်၅ခုရှိမယ်၇ခုရှိမယ်၈ခုရှိမယ်အဲ့ဒီအပေါ်တော့ငါပြောပြီကအောက်ဆုံးကမပြောပြီနဲ့ဆိုင်တလားမဆိုင်ဘူးဒါပေမဲ့အသက်သွေးကြောရဆက်ဆက်တလားဆိုရင်ဆက်ဆက်အဲ့ဒီလိုပဲတောင်ပိုင်းနဲ့မြောက်ပိုင်းဆိုတာဒီချင်းလဲဆိုတဲ့ချင်းပြီတစ်ခုလုံးမှာရုံးလွယ်ကြီးမတူတဲ့သူအားလုံးကကျွန်တော်တို့အတူဆက်ဆက်အတူအသက်ရှင်နေရဒါကြောင့်ကျွန်တော်တို့ကပါရွေးတယ်လေချင်းလူမျိုးတွေဒီမိုကရေစီကိုရွေးတယ်ဘယ်လိုစနစ်ကိုရွေးတယ်လဲဖယ်ရယ်စနစ်ကိုယူတယ်။ဒါနဲ့အမေရိကန်ပြည်တော်စုကလူမျိုးပေါင်းစုံတွေထင်ကြတယ်။လူမျိုးအနွယ်ပေါင်းစုံတွေထင်ကြတယ်။အုပ်ချုပ်ရေးစနစ်ကဘာနဲ့သွားလဲ။ဖယ်ရယ်နဲ့သွားတယ်။ဒါကြောင့်ဒီဖယ်ရယ်ရဲ့သဘောတရားကကျွန်တော်တို့မတူညီတဲ့လူမျိုးတွေမတူညီတဲ့အချိုးအစားမညီတဲ့ဒေသတွေပေါင်းစည်းပြီးတော့အုပ်ချုပ်အတူတူပေါ့အသက်ရှင်ရပ်တည်နိုင်တဲ့အုပ်ချုပ်ရေးစနစ်ကိုကျွန်တော်တို့သွားတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ချင်းပြည်နယ်မှာချင်းလန်မှာတောင်ပိုင်းကနေမြောက်ပိုင်းထိမျိုးနွယ်စုမတူဒေသမတူပေမဲ့ဒီချင်းပြည်တစ်ခုလုံးမှာကျွန်တော်တို့အတူနေနိုင်နိုင်ဖို့ဆိုတာအမေရိကန်ပြည်တော်စုမှာပြည်နယ်တွေမတူပေမဲ့ဖယ်ရယ်အခွင့်အရေးနဲ့ဓာတ်ယူနေနိုင်တဲ့စနစ်တွေကိုကျွန်တော်တို့နားလည်ပြီးတော့အတူယူသင့်တယ်လို့